မင်္ဂလာပါဒီနေ့မြန်မာ school house ရဲ့ school house math သင်ခန်းစာမှသင်ပြမယ်သင်ခန်းစာကတော့အပေါင်းလေးခြင်းကန်သင်ခန်းစာဖြစ်ပါတယ်ဒီသင်ခန်းစာကအခြေခံပညာမူလတန်းပထမတန်းသင်ခန်းစာဖြစ်ပါတယ်အခုဒီပုံမှာတွေ့ရတဲ့ကလေးလေးကိုအောင်အောင်လို့ခေါ်ပါတယ်အောင်အောင်မှာပန်းဒီ၃လုံးရှိပါတယ် ste ne fo อออมาปั e. ้นด um ิ3ลุงရှိပါတယ်အခုဒီပုံမှာတွေ့ရတဲ့ခလေးလေးကိုတော့ຫນွဲຫນွဲလို့ခေါ်ပါတယ်ຫນွဲຫນွဲမှာပั้นดิ2လုံးရှိပါတယ် ste 2တွင်တွင်မှာပန်းသီး2လုံးရှိပါတယ်အခုနောက်တစ်စင်မှာတော့အောင်းအောင်းမှာရှိတယ်ပန်းသီး3လုံး ਨੇ တွင်တွင်မှာရှိတယ်ပန်းသီး2လုံးကိုအလောင်းအတူတူပေါင်းပြီးဒီချင်းနှောင်းလေးကိုထည့်လိုက်တဲ့အခါမှာ ပန်းဒီအလုံးစုစုပေါင်းဘယ်နှလုံးရှိလဲဆိုတာကိုရှာဖွေมาဖြစ်ပါတယ်ဒီလိုရှာဖွေတဲ့အခါမှာအခုဒီချင်းနှောင်းတွေထဲမှာရှိတဲ့ပန်းဒီတွေကိုတစ်လုံးချင်းစီရေတွက်ပြီးတော့ဒီအောက်ဖက်မှာရှိတဲ့ဇယားလေးတွေကိုထည့်ပြီးတော့ရေတွက်มาဖြစ်ပါတယ်တိ 2โฟเล่ณตาเจ้าอ่าวๆเน๋น๋วยๆเย่สุสุบองปฏิอี้ตั้วกางาลุงဖြစ်ပါတယ် အခုဒီပန်းဒီအားလုံးကိုတစ်လုံးချင်းစီပြန်လဲရေးတွက်ပါမယ်တိနှိသောလေငာအော်အောင်ね ရန်ရိုးရဲ့ပန်းဒီအလုံးကိုခြေနှောင်းတစ်လုံးထဲမှာအလုံ न न न းအတူတူထည့်လိုက်တဲ့အခါမှာပန်းဒီ၅လုံးရှိပါတယ်အခုဒီပုံမှာအောင်းအောင်မှာရှိတဲ့ပန်းဒီ၃လုံးကိုတွဲရအောင်ဖြစ်ပါတယ်ဒါကြောင့်ဂဏန်းနံပါတ်၃ကိုဒီခြေနှောင်းရဲ့အောက်မှာရေးပါတယ် ခုဒ nah ုတိယပုံမှာနှွယ်နှွယ်မှာရှိတဲ့ပန်းဒီနှလုံးကိုတွေ့ရမှာဖြစ်ပါတယ်။ဒါကြောင့်နမတ်နှစ်ကိုဒုတိယချင်းနှောင်းရဲအောက်မှာရေးပါတယ်။အောင်အောင်ရဲပန်းဒီ၃လုံးနဲ့နှွယ်နှွယ်ရဲပန်းဒီနှလုံးကိုအလုံးအတူတူပေါင်းပြီးတော့ချင်းနှောင်းတစ်ခုရဲကိုထည့်လိုက်တဲ့အခါ ซูซูบองปั้นดิงาลงได้ดาโกโฟอปา2ญี먀เจงาสุบิรยีตาบาได้ အခုအောင်အောင်နဲ့ရွယ်ရွယ်တို့ရဲ့ပန်းနီစုစုပေါင်းတမိုးကိုတလုံးချင်းစီပြလဲရည်တွက်ပါမယ်တ2သ0လေနာဒါကြောင့်သအပေါင်း2ငြင်းများခြင်းငာ အခုနောက်ဥပမာအသေးတစ်ခုကိုအသုံးပြပြီးတော့အပေါင်းလေ့ကျင့်ခန်းကိုဆက်လက်လေ့ကျင့်ပါမယ်အခုဒီပင်လယ်ကြီးထဲမှာငါးကလေး၃កောင်ရှိပါတယ်၁၂၃ဒီပင်လယ်ကြီးထဲမှာငါးကလေး၃កောင်ကိုတွဲရမှာဖြစ်ပါတယ် ဒီငါကလေးတုံးကောင်းစီကိုနောက်ထပ်ငါကလေးတကောင်ထပ်တိုးပြီးတော့ရောက်ရှိလာတဲ့အခါစူးစူးပေါင်းငါကလေးဘယ်နှကောင်ရှိပါသလဲဒီစူးစူးပေါင်းငါကလေးဘယ်နှကောင်ရှိလဲဆိုတာကိုသိချင်ရဒကာကြီးကြီးရေတွက်ပြီးရှင်းပြมาဖြစ်ပါရယ်တ1 3 4နောက်တစ်ခေါက်ပြန်လည်ရေးတွက်ပါမယ်3 2 3 4ဒါကြောင့်ဒီပြန်လည်တဲမှာစုစုပေါင်း၅ခက်လေးកောင်ကိုတွေ့ရมาဖြစ်ပါတယ်3 2 3 4 ဒါကိုသောအပေါင်းတညီမြခြင်းလေးဆိုပြီးတော့ရေးသားနိုင်ပါတယ်သောအပေါင်းတညီမြခြင်းလေး ၃အပေါင်းတညီမြခြင်းလေဒီနေ့သင်ခန်းစာကိုကြည့်ရှုအားပေးတဲ့အတွက်ဂျေစုများကြီးတင်ပါရယ်ဒီနေ့သင်ခန်းစာနဲ့ဆက်နွယ်တဲ့အခြေခံပညာပဋ္ဌမဒံသင်ချဖတ်စာအုပ်ကိုကျမရဲ့ website mymarschoolhouse.com မှာဝေရောက်ကြည့်ရှုဖတ်ရှုနိုင်ပါတယ်ဒီ website ရဲ့ link ကို description box မှာ share ဖွေနိုင်ပါတယ် အားလုံးကိုခြေစူးများကြီးတင်ပါရစေ